ကဲဒီတစ်ခါ transition နဲ့ transition နဲ့ပတ်သက်ပြီးတော့သင်ရအောင်ပြီးတော့ transition နဲ့ပတ်သက်ပြီးတော့သင်ရအောင် transition သင်ဖို့အတွက် transition ကိုတော့ရအောင် transition ဝင်လိုက်ပြီဟုတ်လားဒီကောင်က transition ထဲမှာဒါကတော့ကိုကြီးတို့ transition တွေထည့်ထားတဲ့အတွက်နော် transition ထည့်ထားတယ်အဲ့ခါ push ဆိုတာမတွေ့ရဘူးလား preview ကြည့်လိုက်ဒါလေးတွေကိုလောက်တာ transition လောက်တယ်လို့ခေါ်တယ်ဒီနေရာမှာကြတော့ဗာလဲတွားသူ preview ဒီကောင်လေး push ပဲဟုတ်လားဒီကောင်လေးကြောင့်မတူတော့ gallery တဲ့ဒီမှာ preview တက်လားကဲအဲ့ကောင်လေးတွေကိုကိုကြီးတို့ကမှန်နော်ဒီမှာဒါလေးကအ effect လို့ခေါ်တယ် transition လေးတွေလို့ခေါ်တယ်ဒီနေရာမှာနော်တွေ့လားဒီနေ့မှာခြေပွင့်လေးတွေနဲ့တွေ့လားခြေပွင့်လေးတွေတွေ့လားအဲ့ကောင်လေးတွေနှိုင်းလိုက်လို့ရှိရင်သူကဒီမှာ automatic သူကသူပေါ်တယ်ကဲကိုကြီးတို့ဒီကောင်လေးတွေကိုဖြောက်ငကိုချင်းနေတဲ့ transition ကိုကိုကြီးတို့ကနင်းလုပ်လိုက်မယ်ဒါဆိုရင် transition ရှိသလား transition မရှိတော့ဘူးအမှ preview ကပေါ်လားမပေါ်တော့ဒီဘက်ကိုလာတဲ့အခါမှာ transition မရှိဘူးလား preview မရှိဘူးလားကဲဒါဆိုရင်နင်းလုပ်လိုက်မယ်ကိုကြီးဒါဆိုရင် transition ရှိသလားမရှိတော့ဘူးကဲဒီကောင်လေးက gallery preview ရှိသေးတယ်နော်နင်းလုပ်လိုက်မှာကိုကြီးတို့အဲ့ကောင်လေးကိုဘာလုပ်မလဲနင်းလုပ်လိုက်နင်းတွေ့လားဒီထဲကိုဝင်မယ်ဒီထဲကိုဝင်ပြီးတော့နင်းလားဒါဆိုရင် transition ရှိသလားမရှိတော့ကဲကိုကြီးတို့ slide 1ကိုတော့မယ် slide 1မှာ transition ထည့်မယ်ဆိုတော့ကိုကြိုက်တဲ့ transition ဥပမာ flash transition ထည့်လိုက်တာ preview ကြည့်ရဒါလေးdissolve transition ပြောင်းထည့်မယ်ရော dissolve preview ကြည့်မယ်transition လေးဟုတ်လား transition လေးကဲ split ကိုထည့်အောင် split preview လုပ်မယ်ဟုတ်လားဒါဆိုရင် transition ကနေပြီးတော့repeat ကိုသွားအောင် repeat preview နဲ့လိုက်မယ်ကဲ repeat ဆိုတာဖြည်းဖြည်းချင်းပေါ်လာတာကဲ return bounce ကိုသွားအောင် preview return bounce shift uncover ဆိုတာဖွင့်လိုက်တာပေါ့နော်cover cat ဒါ page ကိုတော့အောင် preview page ကမလှပါဘူး split ကိုတော့အောင် preview split လေးနဲ့ပဲထားလိုက်နော်ကဲနောက်ထပ်တစ်ခုတော့မယ်နောက်ထပ်တစ်ခုကဒီမှာ review ရှိလားtransition ရှိလားဒီဒုတိယ slide မှာ transition ရှိလား transition မရှိသေးဘူးလေနင်းဆိုတာဘာပြောရလဲshaka boat review shaka boat နော်တော့မယ်အရင်ဟာပေါ်လာပြီးတော့ပြန်ပြီးတော့ဒီဒုတိယကိုဒါအရင်ဟာပေါ်လာပြီးတော့ဒုတိယပေါ်ပြောင်းတော့တယ်ပေါ့အဲ့လိုမျိုးနော်ကြည့်လိုက်မယ်ဒါအရင်ဟာအခုပေါ်နေဟာနော်အဲ့မှာ full flash dissolve အောက်မှာလည်းအများကြီးရှိပါသေးတယ်ဒီမှာ onicum play လားဒါလေးကြိုက်တယ်ကိုလှုပ်ထားသမျှကိုဘာဖြစ်လဲသိမ်းထားမယ်ဆိုရင်ဒီ quick access toolbar မှာရှိတယ်တွေ့လား save နဲ့သိမ်းပေးရမယ် save နော်ကိုရအရင်သိမ်းထားတာရှိတဲ့အတွက်သူကဘာဖြစ်လဲဒီမှာ save လုပ်လိုက်အောင်ပဲပထမဆုံးစပြီးတော့သိမ်းမယ်ဆိုရင်တော့ file ကနေပြီးတော့ save as နော် save as ဆိုတာဘာပြောရလဲ file နာမည်အတစ်တစ်ခုနဲ့နေပြီးတော့သိမ်းတာပေါ့နော်ဒီနာမည်နဲ့ပဲသိမ်းမယ်ပြီးတော့ save လုပ်လိုက်မယ်နော် save ကဲဒီကောင်လေးပိတ်လိုက်ပြီဆိုတော့ပိတ်လိုက်မယ်ပြီးတော့သိမ်းထားတဲ့အရာကဒီမှာနော်အဲ့သိမ်းထားတဲ့ကောင်လေးကိုပြီးတော့လိုက်ဖွင့်လိုက်တယ်ဒီမှာ1 2 3 4နေတယ်နောက်ပြီးတော့1 2 3 4 okay ဒါဆိုရင်ဒီမှာမရလာဘူးလားပြန်ပြီးတော့ရလာရနော်ကိုရဒီကောင်လေးကိုမလို့ရင် delete လုပ်လိုက်မယ်ရော delete လုပ်လိုက် delete ကိုရဘယ်မှာသိမ်းထားသလဲဆိုတော့အဲ့ဒါကိုကိုရ lesson အုပ်စုမှာသိမ်းထားတယ်ဒီနေရာမှာMicrosoft Office PowerPoint 1 2 3 4
1 2 3 4 okay ဒါဆိုရင်ဒီ transition နဲ့ပတ်သက်ပြီးတော့လုပ်တယ်မလား transition နဲ့ပတ်သက်ပြီးတော့လုပ်တယ်မလားဒီမှာမရှိသေးဘူးเนาะ transition မရှိသေးဘူး transition မရှိသေးဘူးဆိုတော့ကိုရ transition ကိုတော့မယ်ဆိုပါတော့ switch preview နော်ကဲအဲ့လိုမျိုး transition ထည့်လိုက်ပြီဆိုတော့ဒီမှာ effect option ဆိုတာပေါ်လာတယ် effect option ဆိုတာပေါ်လာတယ်အဲ့ဒီ effect option လေးကိုဝင်ကြည့်ရအောင်အဲ့မှာဘယ်လိုပုံစံမျိုးသွားမယ်ပေါ့နော်ဥပမာဆိုတော့ဒါကတော့ right ပေါ့နော်ညာဘက်ကိုသူကလှည့်တာပေါ့ကဲဒီဘက် effect option မှာလည်း effect ကိုဘယ်လိုသုံးလို့ရသေးလဲဆိုတော့ဒီဘက်ကိုသုံးမယ်ဒါကြတော့ဒီလိုမျိုးလှည့်တာနော်ဒီလိုမျိုးလှည့်တာတွေ့လားဒီဘက်ကိုစောင်းပြီးတော့ဒီလိုမျိုးလှည့်သွားမှာကဲညာဘက်ကိုထားမယ်ညာဘက်ကိုဒီဘက်နော်ညာဘက်ဒီဘက်နော်ဒီဘက်တယ်နော်အဲ့လိုမျိုးသူသက်ဆိုင်ရာ effect option လေးတွေရှိတယ်ဘယ်လိုပြုလုပ်လို့ရလဲဆိုတာအဲ့လိုမျိုးပေါ့နော်ကဲဒီ number 1ကိုပဲကျွန်တော်ကြည့်အောင် effect option ကိုတော့မယ်ဘယ်လိုလုပ်လို့ရလဲ vertical out လဲ vertical out ဆိုတာဥမာသူက automatic vertical out လို့ပေးထားတယ်လားvertical out လဲဒီဘေးနှစ်ဖက်ကိုထွက်တော့တာပေါ့ဟိုဘက်ဒီဘက်နော်ပြလားပြန်ဘေးညာကိုထွက်တော့တယ် vertical out လုပ်ထားတဲ့အတွက်အဲ့ဒါ horizontal in နဲ့အပေါ်နဲ့အောက်ကိုဝင်လာမယ်တဲ့အပေါ်ရဲ့အောက်ရဲ့ဝင်လာမယ်အပေါ်နဲ့အောက်ကိုဝင်လာမယ်ကဲနောက်တစ်မျိုးတော့အောင်ကိုရော horizontal out နဲ့ horizontal out ထွက်တော့မယ်horizontal out နော်အပေါ်အောက်ကိုထွက်တော့တာပေါ့နော်ကဲဒီကောင်ကနောက်ထပ်တစ်ခုရှိသေးတယ် vertical in နဲ့ vertical in ဒီလိုနော်ပုံစံမျိုးတွေအများကြီးဒီဘက်တော့အောင်ဒီဘက်တော့တဲ့အခါမှာလည်းသူကသူဒီအဖက်ဒီကောင်လေးနေပြီးတော့ဒီကောင်ကြတော့မပေးထားဘူးเนาะဟုတ်လားဒီကောင်ကပေးတယ်ဒီကောင်မပေးဘူးဘာကြောင့်လဲဆိုတော့သူမှမရှိလို့ဖြစ်မှာပေါ့เนาะကဲဒီကောင်လေးတော့အောင်ဒီမှာကြတော့မရှိဘူးလားရှိတယ်အဲ့မှာ left ရ right ရလားအခုပဲရှိတယ်เนาะအဲ့က preview သူအဆင်ပြေသလိုပေါ့နော်ကဲနောက်ထပ်တစ်ခုတော့ဒီကောင်လေးမှာ effect option ပါလားပါတယ် front left ဒီဘက်ကနေဝင်တယ်လားနော်ဒီဘက်ကနေဝင် front left ကိုမလို့ရင်ဘူးကိုရ front right ညာဘက်ကနေဝင်ပါမယ်လားဝင်ပါမယ်ညာဘက်ကနေဝင်မယ်ဟုတ်လားကဲနောက်တစ်မျိုးရှိသေးလားနောက်တစ်မျိုးမရှိတော့အဲ့နှစ်မျိုးပဲပေးထားတယ်ကဲရပြီလားအဲ့လိုဆို transition နဲ့ပတ်သက်ပြီးတော့နားလည်ပြီလား transition နဲ့ပတ်သက်ပြီးတော့နားလည်ပြီနော်ဒါ transition မှာဒီလောက်ပဲသူကအများအစားမပါဘူးเนาะလွယ်ပါတယ်သုံးရတာเนาะဒီသင်ခန်းစာကတော့ဒီလောက်ပဲเนาะ